看山的是吧？高速看山了，那轮转了，哎，对不对？他说完后，路上看山了，路上说，圣门年老，他在阿牛路住的，然后呢，遇到那个谁山的，知道吧？看山了，那轮转，轮转还是在对不对？那他谁晓得是哪个啊？我嘛，多大片人，谁晓得？文化品谁出来？文化有，文化品谁出来？文化有，我他领导就说，你说我出来了，看他的嘛，现在谁不说看他的他的，注意，没有注意。那也比你忙，龙王拿不来了，对呀，拿不来。你那叫不熟的了，你拿不来。都要我拿表的路，下轮就把表的，我别干。那为什么拿不来？对呀，见没呀？哦，那有路不错啦。我的妈的妈的妈，地皮麻瓜。哦，地皮麻，好好好好好。下楼的话，好好好，那为什么他们不把他们见没呀？哦，差不多的。现在慢慢的，我准备牛奶。好。那那我，那个那个地方不能。哎，好的好的。那家了，哎。哎，我怎么保护你？没保护。哎，没保护，保的够，我怎么保护多呀？你的。哎呀，牛逼的哦。嗯。好的好的，我给你问了。这如果你交给陈哥，好的好的，我们把呀，好的好的，把了多少内容？看他爸爸要求的。A B O， 爱情那个刘亚平家的。哦，刘亚。刘亚平家对不咯？对，对不对？看那个，看那个，我爸就是蛮多。哈哈哈哈哈。江南的地。江南的地。哎，不好意思。哎，你如果想我们嘛，啊，我爱我们地。ไอ้มาซิละไอ้เนี่ยซ่าไอ้เนี่ยไม่จะมาซ่าลีละไอ้ไอ้เนี่ยไอ้เนี่ยซ่าไอ้มาไม่สิตูรากาวนูตะกายีเนเนตูปะหลุเรอุษาตั้วยีมาสรอจ้าในไดมาเลยตะกายีอ่ะแลอุซินโนပြောแกละมันนูดีไดมาสรอบีมาเนญี่เมซาบีเนญี่เมสิญาเมนเนาะโลอัจเฉชื่อเมตะกายีเยซีนาเนตราเดียเนี่ยตู้เยซวานเนรอตู้ตัดไหนเนี่ยชูซาณีดาเลยีตื้อเยไดมาเมအမဒကာကြီးရဲ့အမြင်အသိတွေဟာစာပေနဲ့ညီလို့မရတဲ့အတွက်ပြဿနာမဖြစ်ပါသေးနဲ့လို့ဆုတောင်းအမှဖြစ်တယ်လို့တကယ်လဲသာနာတော်အတွက်အကျိုးများစေတဲ့ဝိပဿနာပညာဆိုတာစာပေနဲ့မလွတ်ထားတော့ပုဂ္ဂိုလ်တ attva တိုင်းအတွက်ပိုကောင်းမယ်လို့ယူဆပါတယ်။ဘုရားဟောပါဠိကိုငှားမြင်ငှားအထင်နဲ့ငှားမြင်တယ်လို့ငါပြောငါသဘောနဲ့ငှားရဲ့တရားဆိုရင်ငှားအတွက်တော့ကြိုက်ပြီမြင်အခြားတ attva အနန္တကိုပြန်လဲဟောပြတဲ့နေရာမှာအခက်အခဲလည်းရှိတယ်လို့ဓမ္မနည်းဖြစ်တဲ့ဓမ္မကိုအငင်းသံဓမ္မနဲ့ပဲရန်လို့ပြီးတော့ကိုတည်တဲ့ဓမ္မကကိုကိုဒုက္ခပေးပြီးကိုတန်တရားကိုမငြိမ်းအေးပဲတန်တရားဆက်ဖို့အတွက်ဓမ္မရဲ့စနစ်ချက်ကြီးဟာကိုတည်တဲ့ဓမ္မကကိုကိုပြန်ပြီးတော့ခြားရတယ်ဆိုတာအထုံနေတဲ့ယောဂီတိုင်းငယ်ပြီးသမှတ်အခုတော့ဒကာကြီးရှင်းပြမယ်အကြောင်းတရားကိုကြားရရတော့ဦးဇင်းအချိန်ပေးရင်ဒကာကြီးပြောလာမယ့်စကားတွေနဲ့ဓမ္မမိတ်ဆွေတွေကလည်းဦးဇင်းကတော့ပြောပြီးသားအလုံးနဲ့လေတိအောင်တင်ပြရင်လူဘဝတိုင်းရင်းမြစ်လို့ဘဝကိုပြည့်စက်ခန္ဓာနဲ့သစ္စာဓာတ်ထဲမှာအရိယာဆိုတဲ့မတရားမှုတရားတွေကိုတုတ်စကားကမပြောရဲဘူးဆိုတာတဲ့ပြောခဲ့ခြင်းတုန်းကပြောခဲ့တဲ့အခါမှာအများတတ္တဝါကိုအန္တရာယ်မဖြစ်အောင်ကိုယ့်အပေါ်မှာအထင်လွဲအပြစ်စွဲသွားရင်သာနာမှာအကျိုးမများမှာဆိုလို့ဒီစကားမတုံးဆိုဘူးဆိုမတုံးတော့ရလာကြပြီစဉ်းစားလို့ရတယ်ရောက်တယ်ရှာလို့ရတယ်ဆိုတော့ဒီလိုကစိတ်ချော့ပြီးတော့စိတ်ခန္ဓာထဲမှာခန္ဓာထဲမှာရှိတဲ့စိတ်ခန္ဓာတွေမထွက်အောင်တတိထားပြီးသူစိတ်ချင်းချင်းရတယ်အဲ့ဒီမက်ကြတဲ့အချိန်မျိုးဒီနေ့လည်းပြောပြပါလားအဲ့ဒီမှာမက်ဒီကနေ့အဲ့ပထမမက်ကြတော့အကြပုံကြီးရအကြပုံကြီးပြောအဲ့ဒါချင်းကျုပ်ကတော့ရှူချောင်းမှာ1500အဲ့ဟုတ်တယ်ခိုင်းတယ်ဆက်၄၀အဲ့ဟုတ်ပြီตัวขนาดกูไปตรงไปไปโอ้โหดีโหดีตัวไอ้ไปไปนี่ชัวโหดีไอ้ตัวนี้ก็ไอ้ตัวนี้ใช้ใช้ใช้ได้ชื่อใช้ดีชื่อนี่เนี่ยก็นี่ก็ต้องเยอะๆกันนี่นะวุฒนาต้องเยอะทีเนี้ยเนี่ยก็วุฒนาพ่ออืมวุฒนาพ่อเราวินาสรว่าบลูขันษาเราคือนาราไก่ซันซิชั่นนี่ก็บอกว่าซันซิชั่นนี่นาราไก่นาราไก่ก็ตรงนั้นนะที่ใช้นี่ก็มา
အဲ့နာရာတိုက်တော်ကကြီးကဝေနာဆိုပြီးတတ်မှတ်လိုက်တာပါဟုတ်ပါဘူးဒုက္ခဝေနာဒုက္ခဝေနာလားဟုတ်ကဲ့ဒုက္ခဝေနာပါဗျာဟောအဲ့ဒီပုံလေးကကြီးကဥစဉ်တော့စာပေရစကားပြောတဲ့ခါမှာအဲ့ပြောပါရှင်းနေပြီးတော့ပြောတာဒီနားဟုတ်ပြီပြောနေတာပေါ်လာအဲ့ဟောနေအဲ့ဒီခံစားရခြင်းဝေနာပေါ်တော့ပြီးတော့ကဝေနာပေါ်တိုင်းအဲ့ဒီမခံမရနိုင်ဖြစ်တိုင်းတဏှာခြံတဲ့ခါမှာဟုတ်ကဲ့ဆုံးစားပြီးတဲ့အခါမှာဒီဝေဒနာမှယဟန်လာအဲ့တော့အဲ့လိုဒီဝေဒလူဝေဒကခဏစက်ကိုခေါ်နေစေဟောဟောဟောယဟန်ကခဏပဲခေါ်အဲ့တော့သုံးရံပြောက်ကနေပါဆုံးစားပြီးသုံးနိုင်တယ်မိနစ်20အဲ့ပိုရဝေဒနာအောက်ပါသင်မအောက်ပါဒီလိုကိုရင်းပေါ်မှာခိုင်းဟုတ်တယ်တရားတိုင်းနဲ့ဒီမှာတွေ့တတ်ပါတယ်ဒီလိုလုံးကြီးပေါ့ဆိုက်ချူဆိုက်ပူနေတဲ့သဘောကိုစိုက်ကြည့်ရဆိုက်ရတအားပူနေလို့စိုက်ကြည့်စိုက်မပြောက်ဘူးနောက်ဆုံးပူကြီးရမပြောက်ဘူးနောက်ဆုံးစိတ်ချော့စိတ်ချော့တော့မှပြိခါစိတ်ချော့တော့မှတတိယမျိုးကြောက်ရတော့ခါပါနေဘောရှင်းနေတယ်ဩအဲ့ဒီမှာဝေဒနာကြော့ဩဝေဒနာကြော့တာအဲ့ဒါမက်တွေရပုံသေးဘူးမဟုတ်ဘူးဟုတ်ပြီငါရဲ့မြောက်တဲ့နေပါစိတ်ချော့ပြီးအဲ့ဒါကိုရှင်းကြော့ပြီးမဲ့ဆက်ပြီးတရားကျင့်အောင်စိတ်ကစိုက်စိတ်ချုပ်ရင်မကြည့်ဘူးဟုတ်ပြီစိတ်ကစိုက်သွားတော့ချက်ချာအာရုံမမိဘူးဘာအာရုံခဏပရင်းပေါက်ကအကောင်ကြီးကဟောအဲ့အူရင်အဲ့ဒါခဏစိတ်ကြီးအချင်းလို့မရပါဘူးဩစိတ်ရဲ့အရေးကြီးမှလားထင်းတဲ့ရုပ်တွေအာအာရုံမှာပေါ့ဘာကောင်းလို့ဘာကောင်းမှမရှိဘူးဒါပေမဲ့နာမည်မတက်ပြီးတော့သိကြတဲ့အကောင်ကြီးဟုတ်ပြီအဲ့ဒါနဲ့အဲ့ဒါမျက်လုံးမိတ်ထားလားဟုတ်တရားထိုင်နေတယ်တရားထိုင်နေလို့မှာကိုယ့်ရဲ့အာရုံမှာလားပေါ်တာအဲ့ဒါသူလည်းလို့အဲ့ဒါပေါ်တဲ့အခါဒီကနောက်ဆုံးကားကိုအားလုံးကိုစစ်ချော်စစ်ချော်ဖြောက်တယ်အားလုံးနမိတ်ဖြောက်ပါနာမည်ဝေဒနာနဲ့ဒီခါစစ်ချော်အားလုံးနမိတ်ကချက်ကနေပြောက်သွားလားအဲ့အကောင်ကြီးကထွက်သွားတာလားမဟုတ်ဘူးအားလုံးဒီလိုစစ်ချော်လိုက်တော့ဒီအားလုံးနမိတ်ကဖြောက်ပါပြောက်သွားတယ်ဆိုတော့တကယ်တော့အဲ့ဒါအကောင်တကယ်မဟုတ်ဘူးဒါကြီးစိတ်မှလာပေါ်တဲ့အရေးပဲအားလုံးနမိတ်ပဲအေးပါအရေးပဲပြောက်သွားအကောင်ဝင်လို့မမြင်ပါဘူးအားလုံးမှာပေါ်တယ်ဟုတ်ဘူးအဲ့ဒါကြောက်ပျောက်သွားပြီးတော့ရှင်းရမြောက်တဲ့အရာစေနိုင်ပွဲမှာဒီတော့ခဏတရားထိုင်နေစိတ်ချတရားထိုင်နေချုပ်သွားပြီးတော့ဖြတ်ခနဲ့ချုပ်ဖြတ်ခနဲ့သူဖြစ်သွားချုပ်တဲ့သဘောကိုသိလိုက်တာသိတယ်ဘာမှမသိဘူးမသိလိုက်ဖြတ်ခနဲ့သူဖြစ်သွားဖြစ်ပြီးတော့ဘာမှမသိနေချုပ်အဲ့တော့ဖြတ်ခနဲ့သူဖြစ်သွားဟုတ်ဖြတ်ပြီးတော့တန်တတိယတစ်ခါကျတော့ဘာပဲရောက်နေမှာတော့မသိဘူးဟုတ်เนี่ยเปี่ยวป่ะเนี่ยเบยောက်นี่มันไม่ติดเบยောက်นี่มันงามันတော့ရှိနေเนาะမဟုတ်ဘူးအဲ့ဒီအခုเบยောက်นี่มันไม่ติดဖြစ်ဟုတ်ပြီဟုတ်ပြီဖြစ်သွားပြီခုနကไก่ပြောတာงาเบยောက်นี่มันไม่ติดဖြစ်သွားတော့งาเบยောက်นี่มันไม่ติดဖြစ်သွားဖြစ်သွားပြီးတော့มาเปลี่ยนสีเนี่ยတော့ค่ะเตียถ่ายนี่ฉုပ်ออกฉုပ်ออกแล้วติดไก่ติดติดติดเนี่ยอุ๊ยกว่าบ้ามันไม่ติดฉုပ်ฉုပ်ฉုပ်นี่แหละสู่ดากว่าบลูก็ပြောเนี่ยချက်မယ်ဆိုတာကပြန်စင်ရမှပြီလားဒီချက်လုံးမသိဘူးပြန်စင်ရလိုက်တော့ဘယ်လိုဖြစ်တော့ဒီဒီကကကြီးမက်ပါလို့ဘလူကလုံးကပ်တယ်ကုတ်ကတော့ဘလူလက်ကအဲ့ဒါမျိုးဖြစ်တော့ဒီစစ်တဲ့အိမ်မှာဒီစစ်တဲ့ဘဝကိုရောက်တော့ဖြစ်တော့ချင်းနာလားမဟုတ်ဘူးဖြစ်သွားလားလားမဟုတ်ဘူးဘလူဆုံးတက်ချက်ချဒီလိုဖြစ်ပြီးတော့ဒီစစ်တဲ့ဘဝကိုရောက်တာငါကပြန်ပြီးတော့ဟုတ်အဲ့ဒီမှာပဲတခါတည်းအတန်းပြောတာအဲ့ဒီမှာမဟုတ်ဘူးနောက်ရက်ဒီကမှာသိတာဟောနောက်ရက်ဒီမှာသိရပြီငါအရင်တော့မဟုတ်တော့ဘူးဆိုတော့ငါမှသိတာအရင်ကတူတော့ရှင်မင်းကိုရှင်းတော့တယ်ဘာသာချက်တာတရားကြီးတည်းခိုးတာကြီးခိုးတယ်ဘုလေးကနာချိန်နာပြူတာတွေ့တော့မှကအယောင်းဝယ်တော့မှအယောင်းဝယ်လောက်တာအဆပြောမယ်ကတန်းနဲ့ချိန်ဟုတ်တယ်တုံးတဲ့နှစ်နေလာရောနော်အဝတ်သားအစိတ်သားသုံးသပ်ပြန်ကြောက်တာ50 60 လောက်ဆိုတော့ဆက်ကတော့ဆက်ပြန်ကြောက်တော့တယ်ဆက်ပြီးတော့ကတန်းနေတိုင်းရောက်တာတစ်ပိတ်ကနှစ်ပိတ်ကတိုင်းရောက်တယ်နော်အဝတ်သားနည်းနည်းကျော်15ကျော်သားကျော်ပို့ပြီးတယ်ပေါ့လူတွေပို့ပေးတာမဟုတ်ဘူးနည်းနည်းကျော်တယ်ပြီးတော့သူတို့ကပြောတယ်ငါမင်းတို့ပြစီချက်သားပို့ပြီးဟောအဲ့တော့တင်းတင်းဆုံးနေပြီပြီးတော့အပတ်ချင်းတယ်အဲ့ဘောရဲကတပိတော့ဘောတစ်ချောင်းအပတ်ချင်းတယ်အဲ့လိုစိတ်ကငါအရင်က
မတက်တော့ဒီကိုနေကြီးမလွတ်ချင်တော့အဲ့လိုချက်ဒီစိတ်တော့ဘဝတူရောက်ပါအဲ့တော့အဲ့တော့ဆရာတော့ပေါ်ရှောက်အင်းဆရာတော့ဘုရားအဲ့ဒါဆရာတော့ဆရာကိုနေရအခုရှိတော့ရှိတော့ပြန်အင်းအင်း1989ကအင်းအဲ့တော့ကျောင်းอ่ะအခုကြီးကျောင်းပါကျောင်းခုနဟိုရှူကျောင်းသူရောသူကြောင်းကြီးဆရာတော့အဲဟုတ်ပြီဟုတ်ပြီသူကကြောင်းကြီးဆရာတော့မင်းသူရဲ့ဒီပညာကြောင့်တော့ဒီအပုံအပုံနဲ့သူကသူကဒီဒီလေမျိုးတွေ